မျိုးသမီးများနေ့မှာအကျိုးပြုသချင်းဆိုဖြစ်တယ်လို့ပြောလာရတဲ့သူကတော့ဆိုလိုမေခလာပါ။သူရဲ့ fashion mind နဲ့ပတ်သက်ပြီးတော့မှဘာတွေပြောထားလဲ။မြန်မာပြည်ရဲ့မျိုးသမီးခွင့်ရင်းနဲ့ပတ်သက်ပြီးတော့သူရဲ့အမြင်ရယ်သူရဲ့အနုပညာလှူရှာမှုတွေဘယ်တော့လောက်ဆောက်မလဲဆိုတာသိရဖို့အခုပဲတင်ဆက်ပေးလိုက်ပါတယ်ရှင်။ဒီ fashion လေးကတော့ချင်းငယ်ညီမရတနာချုပ်ပေးပါတယ်။သူ့ကိုချင်းငယ်ကအကူညီတောင်းနေသူကတရက်ထင်းနဲ့အပြီးချုပ်ပေးတာပေါ့နော်။နှစုံမော့သမီးရယ်ဒီနေ့တွေ့ရယ်မနေ့ပြန်တွေ့ရယ်အားလုံးကချင်းငယ်ကိုရတနာကပဲအားလုံးသူ့ idea နဲ့သူချုပ်ပေးပါတယ်အခုကျတော့သမီးရဲ့ဟိုဘယ်လိုခေါ်မလဲเนาะမြန်မာဝတ်စုံလို့ပြောပေမဲ့လည်းအခုကျတော့ up ဟို uptick တွေမှာကျတော့သမီးရဲ့နည်းနည်း fashion လေးတွေလောက်လာတာတွေ့ရပါတယ်အဲ့ဒါလေးကိုလည်းချင်ငယ်ကသဘောကျလို့လက်ကလေးပိုင်းလုပ်ပေးပါဆိုတော့ရနာသူ idea လေးနဲ့သူအဲ့ဒါကျတော့အမျိုးသမီးတွေအကြက်ဖက်တာနှိမ်နှင်းရေးနောက်ပြီးတော့ကလေးသူငယ်တွေကိုလူကုန်ကူးတာတို့နောက်ပြီးတော့သမီးရဲ့ဟိုအကလေးအမျိုးသမီးနဲ့ပတ်သက်ပြီးတော့အခွင့်အရေးတွေပေါ့เนาะအဲ့ဒါလေးတွေအတွဲချင်ငယ်နဲ့မကောကုံနီနဲ့ကအကျိုးပြုခြင်းလေးဆိုထားတာပါချင်းငယ်ကတော့မထင်ဘူးသမီးဘာကြောင့်လဲဆိုတော့တိုက်ပြီးတော့မထင်ဘူးလေဘာလို့ဆိုချက်ကလေးမြန်မာပြည်မှာမြန်မာလူမျိုးတွေမြန်မာမဖြစ်ရတာလေအခွင့်အရေးတွေပေးထားပါတယ်တခြားတိုင်းပြည်မှာတော့အမျိုးသမီးတွေပို့ပြီးတော့ချုပ်ထည်တယ်အလုပ်လုပ်ထားရတော့အများရှိတယ်ချက်ကလေးမြန်မာပြည်မြန်မာမတယောက်နေနေတော့တိုက်ပြီးတော့ချုပ်ချက်မှုတော့မရှိပါဘူးနဲ့တချို့နေရာလေးတွေမှာတော့ရှိတာလေးတွေတော့ရှိတယ်ဒါပေမဲ့ဘလောက်အစိုးရတော့မဟုတ်ပါဘူးနော်သမီးရေဟုတ်ပါတယ်ချက်ငယ်လုတ်ချင်ပါတယ်ချက်ငယ်လုတ်ချင်ပါတယ်ဆိုတော့နော်ဘာချင်ငယ်ရလူမှုရေးတွေရောဟိုအိမ်ရဲ့ကိစ္စတွေရောနောက်တခြားပွဲတွေရောချင်ငယ်လက်ခံထားတဲ့အကြောင်းမနေ့ပြန်ဆိုလဲချင်ငယ်ခီးသွားအောင်မယ်မနေ့ပြန်မဟုတ်ဘူးတပတ်ခါပေါ့နော်ချင်ငယ်အဲ့လိုလိုက်ကောဘက်တို့နောက်ပြီးတော့တောင်ကြီးဘက်တို့ချင်ငယ်သွားအောင်မယ်ဆိုတဲ့ခါကျတော့ချင်ငယ်တချင်းနေရထားပြီးတော့မလုပ်ဖြစ်ပါဘူးဒါပေမဲ့ထွက်ချင်ပါတယ်သမီးလေးမခံစားပါဘူးသမီးရဲ့ဒီလိုပါပဲချင်ငယ်တို့ကြတော့အနုပညာသမားဆိုတဲ့ခါကျတော့အလုပ်လုပ်ချင်တယ်ဒါပေမဲ့အလုပ်လုပ်တဲ့လောက်ဒီခစ်ချင်းခါမှာလေဟိုကိုတစ်ခါကဘာမှရပိုင်လို့တော့မရှိပါပါဘူးငွေကြီးရတော့ဘာမှမရဘူးပေါ့တိုးတော်လေးကိုအလူပညာကိုပီးသက်တွေ့တော့ကိုဟိုဟာလေးပေါ့နော်ဟိုအမှတ်တရဖြစ်စေအေးကိုပီးသက်တွေ့တော့ကိုတခုလေးလုတ်ပေးချင်ပါတယ်အော်သမီးရဲ့ပီးသက်ကချစ်ငယ်ကိုချစ်တဲ့ပီးသက်တွေရှိရဲ့အခြားအဆူတော်အဆူတော်တွေချစ်တဲ့ပီးသက်အများကြီးကသူတို့တွေအားလုံးကအဆူတော်တွေရဲ့တချင်တွေသူတို့နားထောင်ကြကြတယ်လေအဲ့တော့တောင်းဆိုကြကြတာပေါ့နော်သူတို့နေတွေတောင်းဆိုချက်ကိုလည်းချင်းကြီးဖြည့်ဆည်းပေးချင်ပါတယ်ဒါပေမဲ့တခုတခုလုပ်ဖို့ဆိုတော့အချိန်ကငွေရောအများကြီးတောင်းဝန်ယူရတာကသမီးရဲ့